မစားလို့မျိုးအားကြရဟာမျိုးတွေလည်းရှိတယ်သူဆိုရှင်ဥပဒေဟိုဖွဲ့ရပြီးထားတဲ့အပြည့်အဲ့လိုဒီပလိုမာတွေတက်နေတဲ့အဲမိန်းမတယောက်ပေါ့နော်အဲ့လိုမျိုးအရန်သဘောကြရတယ်ကိုဆိုလို့ရှိရင်လည်းအဲ့လိုပညာရေးဘက်မှာအဲ့လိုတော်တယ်ဒါမဟုတ်တာအဲ့လိုပညာနဲ့ပတ်သက်လာအမြင်နဲ့လေးလာစီးပူးချင်နေတဲ့နေရာမှာပါတယ်ပေါ့နော်အခုမစားအနေနဲ့ပကြီးတွေပတ်သက်ပကြီးတွေနဲ့ပတ်သက်ပြီးတော့ဟိုချစ်တက်တယ်အဲ့လို collab လုပ်တက်တယ်ဆိုတော့ထပ်သီးတော့လဲထပ်ပြီးတော့ဟိုဟိုချစ်ရရဲ့ပေါ့နော်ဟိုမထင်ထားဘူးပကြီးတွေကိုချစ်တယ်ဆိုရင်လူတွေမှလေသူတို့ရဲ့အတွေ့အကြုံကအရန်နူးညံ့နေဆိုတော့ဟိုဘယ်လိုပြောမဖော်ပြလဲဟိုတိရရယ်ပေါ့အဲ့တော့ဟုတ်မင်္ဂလာပါရှင်ဒီနေ့ပွဲတက်ကတော့ဒါအချစ်ရတဲ့မဇာရယ်ပေါ့နော်သူရဲ့ဘဝဇာတ်ကြောင်းနဲ့ပတ်သက်ပြီးတော့အဲပြရတဲ့ပကြီးကားလေးအကုန်လုံးဒါဟိုပြရတယ်ဆိုတော့ကိုယ်အနေနဲ့အမအောင် appreciate လုပ်တဲ့အနေနဲ့လာပြီးတော့တက်ရောက်ကြတာပါပွဲကိုဆက်ဆက်ရောက်ရောက်ချင်းမှာပဲပေါ့နော်မဇာလည်း interview ဖြေနေတဲ့အချိန်ဆိုတော့ဒါမဇာတော့မနှုတ်ဆက်ရသေးဘူးပကြီးကားလေးအရင်ကြည့်ထားလိုက်မယ်ဆိုပြီးတော့ဆက်ဆက်ကြည့်တဲ့အချိန်မှာပထမဦးဆုံးကားလေးမှာတွားမြင်လာတဲ့ကွန်မြေကြီးချက်ချင်းဝဲသွားတယ်ဟိုမဇာရဲ့ဘဝဇာတ်ကြောင်းဆိုတာကိုဘယ်လိုပြောမလဲဟိုမြင်နေရတယ်ပေါ့နော်မဇာအမေရမ်းချစ်တဲ့သူဆိုတော့အမအမေနဲ့သမီးကားလေးပေါ့နော်အကြောင်းစင်းလေးနဲ့အမေနဲ့သမီးအာထမင်းထိုင်ချက်နေတာဟိုမိဖို့လေးပြီးနောက်မှာအဲ့အော်လေးကိုမြင်ရတဲ့အချိန်မှာဒါဟိုဘယ်လိုပြောမလဲမဇာရဲ့မဇာနေရာလေးချက်ချင်းဝင်ရောက်ပြီးတော့ပေါ့နော်အဲ့လိုမျိုးခံစားသွားရတယ်ပေါ့နော်အာမဇာဆိုလို့ရှိရင်အမေကိုအမြဲတမ်းသတိရနေရဆိုတဲ့ဟာတင်းတင်းနေရတွေ့ရော်လေးအဲ့တော့ဟိုဘယ်လိုပြောမလဲဒီပကြီးကားတကားချင်းတကားချင်းစီကိုကြည့်တဲ့အချိန်မှာအမအနေနဲ့ဘလောက်ထိဟိုသူ့ရဲ့ဘဝနဲ့တိုက်ဆိုင်တဲ့ကားတွေအကုန်လုံးသိချာချာစီစစ်ပြီးတော့ဒါဟိုပြသထားလဲဆိုတော့အထင်သာမြင်နေရပါတယ်။ကိုကိုတိုင်းကြောက်လေပန်းတော်ကကြတော့ပကြီးရေးတာပေါ့နော်ပကြီးရေးတဲ့အထဲမှာဟိုဘယ်လိုပြောမလဲကိုက stay life ရေးတာများတယ် stay life ကြတော့ဟိုအသီးတွေပန်းအိုးတွေအမ်ဘယ်လိုပြောမလဲအဲ့လိုအငြိမ်ပေါ့နော်အကုန်လုံး stay life ရေးတာများတယ်ဆိုတော့ကိုကအဲ့လိုဘဝနဲ့ပတ်သက်ပြီးခံစားပြီးရဲ့ဆိုတာနဲတယ်ပေါ့နော်ဟိုဘယ်လိုပြောမလဲတကယ်ကို landscape တွေပါတယ်ဆိုလို့ရှိရင်လည်းခံစားချက်ရှိပေမဲ့မရေးဖြစ်ဘူးပေါ့အဲ့တော့ဟိုကိုရေးတဲ့ပကြီးကားကြီးတော်တော်များများတော့စိတ်ထဲမှာကြပြာနဲ့ပတ်သက်ပြီးတော့အဲပကြီးကားရေးနေရယ်စိတ်ထဲမှာကြပြာလေးတစ်ချောင်းဆက်လိုက်တယ်အဲ့လောက်ပဲရှိတယ်ပေါ့နော်ဟိုလိုမျိုးဘဝနဲ့ထပ်ထူခံစားပြီးတော့ရေးတဲ့ကားလေးဆိုတော့မရှိသေးပါဘူးဟုတ်အဲ့လိုမျိုးမြင်လာတော့လေဟိုမထင်ထားခဲ့ဘူးပေါ့နော်အရင်တော့ကဩမဆာဒီလိုအရန်နှူးညံ့တဲ့စိတ်ရှိပါလားပေါ့နော်ပထမတော့ကကြတော့လေဟိုမဆာနဲ့ခင်တာကြာပြီဟိုဘယ်လိုပြောမလဲပေါင်းပစ်တာလားမရှိတာပေါ့နော်မဆာနဲ့ခင်နေဟိုအလုပ်တွေပွဲတွေမှာတွေ့လို့ရှိရင်နှုတ်ဆက်ဖြစ်ကြရဲ့ညီမကြီးဟိုဒီလောက်ပဲပေါ့နော်နောက်ပိုင်းကျတော့မှဘယ်လိုပြောမလဲထဲထဲဝင်ဝင်အဲ့လိုမျိုးဟိုမပေါင်းဖြစ်ဘူးဆိုမဇာရဲ့ဟိုဘယ်လိုပြောမလဲဒီ Facebook မှာမြင်နေပြီးတော့မဇာရဲ့အဲစိတ်ကိုတိလာတာတဖြည်းဖြည်းနဲ့မဇာကအဲ strong ဖြစ်တဲ့မိန်းမတယောက်အမျိုးသမီးတယောက်ပြီးတော့အရန်ထက်မြက်တယ်ပြီးတော့အဲ့လိုမျိုးဟိုစကားအပြောဆိုဆိုလို့ရှင်လဲအရန်ကိုဟိုဘယ်လိုပြောမလဲလိမ္မာပါနှက်တယ်ဟိုဆဆရာရာပေါ့နော်မစားအဲ့လိုမျိုးအားကြရဟာမျိုးတွေလည်းရှိတယ်သူဆိုရှင်ဥပဒေဟိုဖွဲ့ရပြီးထားတဲ့အပြည့်အဲ့လိုဒီပလိုမာတွေတက်နေတဲ့အဲမိန်းမတယောက်ပေါ့နော်အဲ့လိုမျိုးအရန်သဘောကြရတယ်ကိုဆိုလို့ရှိရင်လည်းအဲ့လိုပညာရေးဘက်မှာအဲ့လိုတော်တယ်ဒါမဟုတ်တာအဲ့လိုပညာနဲ့ပတ်သက်လာအမြင်နဲ့လေးလာစီးပူးချင်နေတဲ့နေရာမှာပါတယ်ပေါ့နော်အခုမစားအနေနဲ့ပကြီးတွေပတ်သက်ပကြီးတွေနဲ့ပတ်သက်ပြီးတော့ဟိုချစ်တက်တယ်အဲ့လို collab လုပ်တက်တယ်ဆိုတာထပ်သီးတော့လဲထပ်ပြီးတော့ဟိုဟိုချစ်ရရပေါ့နော်ဟိုမထင်ထားဘူးပကြီးတွေကိုချစ်တယ်ဆိုရင်လူတွေမှာလေသူရဲ့အတွေ့အကြုံကအရန်နူးညံ့နေဆိုတာဟိုဘယ်လိုပြောမဖော်ပြလဲဟိုတိရရယ်ပေါ့အဲ့တော့မဇာဟိုကြတော့ဒါအဖက်ပြောရမယ်ဆိုလို့ရှင်တော်တော်များများမှာအဲဟိုချစ်တဲ့အဲ့လိုမျိုးလေးစားတဲ့စိတ်တွေရှိရဲ့ရှင်အော်အဲ့လိုအချိန်လေးဆိုလို့ရှိရင်ကိုကကြတော့လေဟိုအများကြီးစိတ်မပူမဇာကလေအကုန်ကြော်ဖြတ်နိုင်တယ်ဟိုယုံတယ်ပေါ့နော်ခါကြလို့ရှိရင်သူ့ကိုဟို तू ကအဲ့လို attack block ခံရတဲ့အချိန်ကြီးကြလို့ရှိရင်လေသူပညာသားပပပြန်ရေးရဆိုင်ဆိုလို့ရှိရင်အရန်သဘောကြရဲဒါလူတယောက်ရဲ့ standard ကိုပေါ်ပြလို့ရရဲပေါ့နော်ဒီကိုယ့်ရဲ့တုံ့ပြန်မှုတွေမှာပေါ့နော်မဇာကြီးဘယ်တော့မှအဲဒေါသကိုအဲ့လိုမျိုးရှေ့ထားပြီးတော့အဲ့လိုမျိုးပြန်ပြောဟို attack ပြန်လုပ်တာမျိုးမရှိဘူးအဲသူ့ရဲ့ဟိုသူ့ကိုဘလို့ပဲတိုက်ခိုက်သူအဆင်ပြေအောင်ဟို
လို့ပြောဖြည့်ရှင်းနိုင်တယ်ကြော်လွားနိုင်တယ်ဆိုတော့ယုံတော့မဆောင်တော့အဲ့လိုမျိုးအဲစိတ်ပူတာမျိုးမရှိဘူးဖြစ်ဟုတ်အဲ့အတွက်လဲဒါစဉ်းစားနေပါတယ်စဉ်းစားနေဆိုတော့ဟို counter off ပေါ်နေရပေါ့နော်ပကြီကားလေး second ဆိုလို့ show လောက်ချင်တယ်လို့2024လောက်ကြာရင်တော့အဲဘယ်တော့လောက်လဲတော့မသိသေးဘူးပေါ့နော်ပကြီကားတွေတော်တော်များများပြည့်တဲ့အချိန်တော့လောက်ဖြစ်မယ်လို့တော့ထင်ပါတယ်အဲ့တော့ဟို second ဆိုလို့ show အတွက်လဲပကြီတွေစပြီးတော့ဟိုရေးနေပါတယ်အမြန်ဆုံးလဲလောက်ဖြစ်နိုင်အောင်လို့တော့ကြိုးစားနေပါတယ်ရှင့်ဟုတ်အများကြီးကျင်နေပါတယ်ဘာဖြစ်ဒါကိုဆိုလို့ရှိရင်ပြောရမယ်ဆိုရင်ဒါပကြီးကို professional လုပ်ခဲ့တဲ့ဟိုဟိုဘယ်လိုပြောမလဲသူမျိုးမဟုတ်ဘူးပေါ့နော်ကိုကတရုတ်ဆောင်လိုင်းဘက်ကနေလာရဲသူသူဆိုတော့ဒီလောက်တောင်မှကိုပွဲကိုလာပြီးတော့ဟိုဘယ်လိုပြောမလဲတက်ရောက်ပြီးကြမယ်ချစ်ပြီးကြမယ်လို့တော့မထင်ဘူးပေါ့နော်ဒါပေမဲ့ပွဲစားရဲ့နေ့ကနေစပြီးတော့ပွဲဒါ၄ရက်လောက်ခဲ့ပွဲဆုံးတဲ့နေ့အထိကိုတချို့ဆိုလို့ရှိရင်အချိန်မရလို့ပါပြကန်းပိတ်ခံဒီအချိန်ကြီးတောင်ဆောင်ပေးပါအောင်အတင်းအလောက်ကပြန်လာလာနေပါပြီဆိုအဲ့လိုမျိုးကြီးလည်းရှိရဲပေါ့နော်ဒါလာပြတဲ့သူဖြစ်ဖြစ်မလာပြတဲ့သူဖြစ်ဖြစ်တချို့စိတ်ထဲမှာရှိပါတယ်တကယ်ကိုမအားလို့မလာနိုင်တဲ့သူတွေဆိုလို့ရှိရင်လည်း Messenger နဲ့လာပြောကြရပေါ့နော်အဲ့အားကြီးလည်းအကုန်လုံးလေပါတယ်လို့ပါဖြစ်ဖြစ်ဟိုဟိုကိုလုတ်ခဲ့ရဲ့ဘွဲဟိုအရန်ကြီးနှစ်ပါတယ်အဲ့တော့ဒုတိယဘွဲကြောက်လို့ရှိရင်လည်းအတိထပ်ပို့ပြီးတော့ချစ်ပေးကြဖို့တော့မျှော်လင့်ပါတယ်ရှင့်ဟုတ်ဘလို့မျိုးလဲဆိုတော့ပကြီကတော့ပြောရမယ်ဆိုရင်တော့ဟိုဒီမြန်မာနိုင်ငံမှာကအရန်ကြီးကိုဟိုဘလို့ပြောမလဲဆက်ဟိုစိတ်ဝင်စားကြရတဲ့မှာမပါဘူးပေါ့နော်ဒါအမှန်တိုင်းပြောတာပါဟိုပြောရမယ်ဆိုတော့ခုမဆာလိုမျိုး collector တွေဆိုလို့ရှိရင်လည်းအရန်ရှားတယ်အရန်နဲ့တယ်တန်းတော်တော်ဒီနိုင်ငံမှာကြတော့ပကြီကိုတမိုးထားဟိုကြိုက်တယ်ဆိုရင်တောင်မှဝယ်ဆုနိုင်တဲ့အနေထားမရှိဘူးပေါ့နော်ဒါအမှန်တိုင်းပြောတာဘန်းတော်ဆိုလဲကြိုက်တယ်ပကြီတချို့ပကြီပြဝဲတွေသွားလို့ရှိရင်လေပကြီဆရာကြီးရဲ့ကားပဲဖြစ်ဖြစ်ဒါအခုတငယ်ချင်းတွေရဲ့ကားပဲဖြစ်ဖြစ်ဘန်းတော်ကကြိုက်တယ်ပကြီကားတွေတွေ့တယ်အော်လိုချင်လိုက်တာအဲ့ရှိမှရက်ပြီးတော့လေအဲ့လိုပကြီဓာတ်ပုံလေးရိုက်သီးလားဒါပေမဲ့ဟိုဘလို့ရောမလဲကိုဒီရဲ့ရှာနိုင်တဲ့ဝင်ငွေအနေအထားနဲ့ဒီပကြီကားတကားနဲ့ဆိုတော့ပြက်ချင်းချင်ရတဲ့အချိန်တွေမျိုးတွေရှိတယ်ပေါ့နော်ဟိုအဲ့တော့ပကြီးကိုချစ်ပြီးတော့ဝယ်ဆုခြင်းပေမဲ့ဝယ်မဆုလိုက်ရတဲ့ဟာမျိုးကြီးလည်းရှိတဲ့အတွက်ဘန်းတော်တို့ဒီနိုင်ငံမှာကျတော့ပကြီးကိုဟိုအရန်တမိုးထားရခေါင်းမှန်မသိဘူးပေါ့နော်တမိုးထားခြင်းရင်တော့ငွေကြီးနဲ့ပတ်သက်ပြီးတော့ပြန်ချစ်ချင်ရတာမျိုးကြီးနဲ့ဟိုထားခဲ့ရတာမျိုးတွေရှိတယ်အဲ့တော့ဟိုဘာဖြစ်အရင်ထက်တော့ပွင့်လင်းလာတာတော့အရင်ထက်တော့ဒီပကြီးကိုနေရာရလာတော့မြင်ရပါတယ်အဲ့တော့နောင်ပေါ့နော်နောင်ဘယ်နှစ်နှစ်ပဲဖြစ်ဖြစ်အခုထက်တော့ပိုပြီးတော့မြန်မာနိုင်ငံမှာပကြီးပြပွဲတွေပိုပြီးတော့နေရာရလာမယ်ပိုပြီးတော့စီရလာမယ်ပိုပြီးတော့တမိုးထားတဲ့လူတွေများလာမယ်လို့တော့မျှော်လင့်မိပါတယ်ရှင့်ပြောမယ်ဆိုရင်တော့ဟိုပြိသက်တော့ပေးဆက်တာရဲ့လည်းမဟုတ်ပါဘူးကိုလှုပ်ချင်လို့ကိုလှုပ်ခဲ့တာပေါ့နော်ကိုလှုပ်ချင်လို့ကိုလှုပ်ခဲ့တာဒါ10တန်းပြီးလိုက်ကိုလှုပ်ချင်တဲ့အရာယူတက်တာဆိုလို့ဒီတယောက်ဆောင်ပဲရှိတာဆိုတော့ဒီဟာကိုလှုပ်ချင်လို့လှုပ်ခဲ့တယ်ဟိုအချိန်နဲ့အများကြီးလည်းလှုပ်ခဲ့ပြီးပြီပေါ့နော်ပြောမယ်ဆိုရင်ကျင့်တဲ့လူရဲ့မဟုတ်ပါဘူးအခုထိလည်းပြောကြပါတယ်အကိုကြီးအမကြီးဆိုလို့ရှိရင်တွေ့ဆူကြတယ်မလှုပ်တော့ဘူးလားဘာလို့ငြိမ်နေရလဲဟိုပေါ့နော်လှုပ်ပါဘူးဆိုတော့ပြောကြတယ်အဲ့တော့ဟိုကိုလှုပ်ချင်တဲ့ရိုက်ချင်တဲ့ကားလေးတွေနဲ့ပေးလာတဲ့အခွင့်အရေးနဲ့ထပ်တူကြလို့ရှိရင်တော့ရိုက်ဖြစ်မှာပါဒါပေမဲ့ပကြီးရေးတာကြတော့အရန်အေးချမ်းတယ်တယောက်တည်းအေးစစ်စစ်လောက်ရတယ်ကိုရေးချင်တဲ့အချိန်ကျမှထရေးတယ်ပေါ့နော်အဲ့တော့ကိုပိုင်တယ်လို့ခံစားရတယ်ပေါ့နော်အဲကြောင့်မလို့ဒါဟိုမျှပြီးတော့လှုပ်သွားဖို့လည်းရှိပါတယ်လို့ဟုတ်